ကျွန်တော်တို့အချောင်းဆုံးချင်းကြတဲ့ဟောကလားလေကလေရတုံးစက်ခုနှစ်ဧကကျော်ရှိတဲ့ရန်ကုန်တိုင်းတင်ရင်ကုန်းအုပ်ဆက်ဆက်ရုံကိုစမုံဝင်ကြီးဌာနကတင်တာမခေါ်ပဲမာသာအင်ဒပ်စထရီကုမ္ပဏီလီမိတက်ကိုလောက်ကန်ခွင့်ပေးတဲ့သတင်းနဲ့ပတ်သက်ပြီးတင်ရင်ကုန်းလေသမားတွေကကန့်ကွက်နေကြပါတယ်ကျွန်တော်တို့လေဒီကိုတင်သွားတယ်ဆိုတဲ့ကပဲကျွန်တော်တို့လေသမားတွေရဲ့လက်ဒီကိုရိုက်ချိုးလိ
အဲ့ဒီလေအေကလျာ30ခုလေအေကတွေကအေက50ကျော်ကိုလေသမားတွေစီကမတရားသိမ်းယူထားတာဖြစ်တယ်လို့သိရပါတယ်ဆက်မှုဝင်ကြီးဗိုလ်မှူးကြီးဦးအောင်တောင်းလက်ထက်ကဆက်မှုတင်လက်အောက်ခံအောက်ဆက်ရုံကဒုဆက်ရုံမှဦးတန်းဝင်းကအောက်ဆက်လုပ်ငန်းအတွက်လေမကြီးအေက50ကျော်ကိုလုံမိတ်နဲ့သိမ်းယူခဲ့တယ်လို့ဆိုပါတယ်ဒီဘက်ကဒါသူတို့အောက်ဆက်သိမ်းတာတွေအောက်ဆက်3ရေဒီဘက်ကဝါကြီးမယ်အောက်ဆက်အမှတ
ကျွန်တော်ကတော့အခုမြင်နေရတဲ့နော်နင်တို့မြင်နေရတဲ့ရေတွေကအဲ့ဒါတွေကကန်နေဖြစ်သွားပြီ။ဒါကြောင့်ကန်ဖြစ်တဲ့ခုနကငါပြောသလိုပဲတူးလိုက်တာတူးရင်တူးနေတာကန်ွက်တွေဖြစ်သွားတယ်။တင်းယူခဲ့တဲ့လယ်တွေတဲ့ကတဝက်ကိုအုတ်ဆက်ယုံအတွက်နေကြီးတွေတူးယူခဲ့ပြီးကျန်တဝက်ကိုတော့အုတ်ဆက်လုပ်သားတွေတက်တာချောင်ချီကြီးအတွက်တေကာကိုဆက်တဲ့နှုန်းနဲ့ပေးဆောင်ခဲ့ရတယ်လို့သိရပါတယ်
Kulu, also long after Nijiri, Dupo, don't you need a job? Masanga Igaha, can be Jaywani Pilabi, Tiga Lauda, Lel Marie, Sipuna, Lorava. Also, Yongo, Dinamakobe, Loka and Queen Billa de Apo, Mandiapian Lepos, or Ilungemia, Apuega, Okra Ukugu Nangale, Kulu, much Bivare. Thomas and Yaro, La Umuja, you delusion or Tamare. ကိုလက်သမားတွေတောင်းဆိုမှုတွေအခုတော်တယ်မှာတော်တော်များများဖြစ်တယ်လေနေရာတိုင်းနေရာတိုင်းမှာဖြစ်ပေါ်နေတယ်အလားဟိုဖြစ်ပေါ်နေတဲ့အနေအထားကိုသူတို့ဘက်ကနေပြီးတော့ကြိုးတင်လက်အုံမှုယူပြီးတော့မှလက်သမားတွေတော့အတိမပေးဘူးဗျာတင်တာလည်းခေါ်ယူမှုရှိတဲ့အတွက်ကြောင့်ဒါလည်းမှန်မှန်ကန်တဲ့လုံဆောင်ချက်လို့လည်းကျွန်တော်တို့ကမြင်ထားတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကဘာလဲဆိုတော့တကယ်တိတိကျကျမ
Medomariga, Mother Industry Community Go Toyo Tison Gabime, Tawan Siduri Mishija Jao, Tison Nigel Mishige Babu, Ledomari Peka, Mimidoya Nena Sonson Murigo, Tala Kuzanaimu, Nagano Damra Gine, Tessaya Bugu, Puezi Didigo, Sabu Tanja Dama Pijao, Diawarekna.